1369ခုနှစ်ဝါကောင်လပြည့်နေ့2009ခုနှစ်ဩဂုတ်လ28ရက်နေ့နေ့လယ်တွင်ဝန်ပြည်နယ်ပြည်နယ်မြို့နယ်တောင်စွန်ဓမ္မဒုဒတော်ရကျောင်းတိုင်း၌ကျင်းပအပ်တဲ့ဝါတွင်ဓမ္မသဘင်ဝေဟောကြားအပ်သောအလိုအပ်ဆုံးအရာတရားတော်ဒီနေ့ဝါတွင်ဓမ္မသဘင်မှာတရားနာပရိသတ်ပေါင်းသူတော်ကောင်းတို့နှလုံးသွင်းဆင်ခြင်မိစေဖို့လိုအပ်ဆုံးအရာဆိုတဲ့ခေါင်းစဉ်နဲ့တရားတစ်ပုဒ်ဟောကြားလာကြမယ်တရားတော်ကိုမဟောမီမနာမီမှာချီးဥစွာတရားတော်ကိုဟောကြားတော်မူခဲ့တဲ့အစဉ်နေရာသုံးလောကထွတ်ထားသဗ္ဗညုမြတ်စွာဘုရားရှင်ရဲ့အရဟံဂုဏ်တမ္မာသမ္ဗုဒ္ဓဂုဏ်ဘဂဝါကုံတို့ကိုအာယုံပြုပြီးတော့အလုံးနမောတတဖျားရှိခိုးနဲ့၃ချိန်၃ကောက်ရှိခိုးပူဇော်ကတော့ကြရအောင်
မြို့တိုင်းရွာတိုင်းနိုင်ငံတိုင်းမှာဗာမြလိုအပ်တယ်လို့ဘုန်းကြီးတို့ကြည့်လိုက်မယ်ဆိုလို့ရှိရင်ယနေ့ခေတ်ခြေနေရလိုအပ်ဆုံးအရာသည်မေတ္တာတရားလို့ပြောရတယ်ဗာတရားစာယုံကိုရည်နေတို့တက်ကိုဘာပို့လို့လဲမေတ္တာတရားသရှိဖို့လိုတယ်စားစရာမရှိတဲ့သူကလည်းပဲစားစရာလိုချင်တယ်ပေါ့စားစာသည်သူ့အတွက်လိုအပ်တဲ့အရာဝတ်စရာမရှိတဲ့လူတစ်ယောက်ကလည်းပဲအဝတ်စားသည်သူ့အတွက်လိုအပ်တဲ့အရာနေစရာအိုးအိမ်တိုက်တာဆောက်ဦးမရှိတဲ့သူကလည်းပဲနေထိုင်စရာအိမ်ငယ်ဟာသည်သူ့အတွက်လူအဆုံးအရာလို့ပြောကောင်းပြောကြပါလိမ့်မယ်ဒါပေမဲ့လို့တကယ်တမ်းစဉ်းစားကြည့်ရင်လူအဆုံးအရာသည်ဘာတရားလို့ပြောမယ်မေတ္တာတရားဒီတော့မေတ္တာတရားနဲ့ပတ်သက်ပြီးတော့ဘုရားဒီကောင်းစဉ်နဲ့တရားဥတည်လိုက်တော့ဒီတမိုင်းဘုံပေါ်မှာလွန်ခဲ့တဲ့၄-၅နှစ်လောက်ကဒီတိန်တော်ကြီးရည်သက်ချတဲ့အချိန်ကျေးဇူးတော်ရှင်ကျုပ်မေဆရာတော်ဘုရားကြီးအမိတ်ရှိသွားတဲ့စကားလေးပြန်ပြီးတော့သတိရတယ်အဲတုန်းကဆရာတော်ဘုရားကြီးကဩဝါဒဆုံးမတယ်ပြီးတဲ့အချိန်ခါမှာပြောသွားတဲ့စကားပေါ့ဒီပရိသတ်လေးပဲအလုံးနာကြားပူကြပါလိမ့်မယ်ဒါပေမဲ့လို့ပြန်ပြီးတော့သတိရအမှတ်ရသွားအောင်လိုက်ဆိုကြည့်ပါမေတ္တာနဲ့ရှင်စိတ်ထားလျင်အစဉ်အောင်မေ့ပွဲစိတ်ဝမ်းမကွဲတသားတွေညီလဲညီညွတ်တွေမေတ္တာနဲ့ရှင်စိတ်ထားလျင်အစဉ်အောင်မေ့ပွဲစိတ်ဝမ်းမကွဲတသွေးတွေညီလဲညီညွတ်တွေဗာနဲ့ရှင်မမေတ္တာနဲ့ရှင်ရင်တုံးနဲ့တူတယောက်နဲ့တယောက်လူသားချင်းချင်းမေတ္တာတတ်တွေနဲ့ဆက်ဆံကြမယ်ဆိုရင်ပေါင်းသင်းပြောဆိုနေတိုင်းဆက်ဆံမယ်ဆိုရင်လူတူနဲ့တူတယောက်ယောက်အိမ်တိုင်းမှာလည်းပဲအိမ်တွင်းမိသားစုချင်းချင်းပေါ့တရွာတစ်မြို့မှာကြည့်လိုက်မယ်ဆိုလို့ရှိရင်လည်းပဲရွာသူရွာသားမြို့သူမြို့သားချင်းချင်းနိုင်ငံတော်တစ်ခုအတွင်းမှာလည်းပဲနိုင်ငံသူနိုင်ငံသားချင်းချင်းနဲ့ဗာနဲ့ရှင်တဲ့စိတ်လေမေတ္တာနဲ့ရှင်တဲ့စိတ်ထားကြမယ်ဆိုရင်နော်ဘာဖြစ်လာမလဲအစင်အောင်မေပွဲအစင်ပါဖြစ်အောင်မေပွဲဆင်အောင်မေပွဲဆိုတာမမေ့နိုင်ဘူးတသသနဲ့ဖြစ်နေတယ်ပေါ့ကဲဆက်ဆံရေးတွေဘုန်းကြီးတို့ပြင်းပြလေးလေးရှိကြဖို့တုံးနဲ့တုံးညီညီညွတ်ညွတ်ချစ်ချစ်ခင်ခင်ပေါင်းသင်းနေထိုင်ကြဖို့เนาะပါရေးကြီးတို့မေတ္တာတရားစိတ်ဝမ်းမကွဲတသွေးလေးညီလေးညီညွတ်တယ်ဆရာတော်ကြီးကမိတ်ရှိသွားတယ်တသွေးတယ်တသားတယ်လို့ပဲတယ်စိတ်ဝမ်းနေမကွဲပြားဘူးစီးလုံးနေညီညွတ်တယ်ချစ်ခင်တယ်ဆိုတာဒီဘာတရားခေါ်မယ်မေတ္တာတရားကဲဒီတော့ခွန်ကြီးတို့ပြိဋ္ဌာန်ကြီးမေတ္တာတရားမလိုဘူးလားလိုပါရဲ့လူတိုင်းလူတိုင်းကိုယ်စီကိုယ်ငှစိတ်ချမ်းသာမှုတွေရှိစေဖို့တိုင်းပြည်ရရွာအေးချမ်းသာယာမှုတွေရှိစေဖို့ကမ္ဘာလောကကြီးတစ်ခုလုံးသာယာဝါပြောငြိမ်းချမ်းစေဖို့ဆိုရင်ဘာလို့မေမေတ္တာမလိုဘူးလားမေတ္တာလိုလိမ့်မယ်အဲ့တော့မေတ္တာသည်အကျမ်းမဖက်တဲ့သဘောမရက်ဆက်တဲ့သဘောလက်တော့မပြန်ရံမပြူတဲ့သဘောတရားကိုမေတ္တာလို့ခေါ်မယ်
မေတ္တာရဲ့သဘောတရားတွေကိုဘုန်းကြီးတို့နားလည်သလိုလေ့လာကြည့်ကြစို့ပေါ့ပြောလို့ပြောနေကြတာပဲမေတ္တာမေတ္တာလို့ပြောတယ်မေတ္တာလို့ပြောပြင်မယ်လို့ကိုယ့်အပေါ်ကိုကောင်းတဲ့လူမှကိုယ့်အတွက်ကောင်းတဲ့သူကိုမှမေတ္တာထားနိုင်မယ်ကောင်းသူကိုမှမေတ္တာထားနိုင်မယ်ဆိုလို့ရှိရင်အဲ့ဒီမေတ္တာသည်မေတ္တာအစစ်ဟုတ်ရဲ့လားမေတ္တာစေမေတ္တာမှာမဟုတ်ဘူးကိုကျိုးမကြည့်တာသည်မေတ္တာပါကျိုးလေကိုကျိုးလေးပါလာပြီဆိုလို့ရှိရင်အဲ့ဒီမေတ္တာသည်မတန့်ရှင်းတော့ဟုတ်ပြီနော်မေတ္တာရဲ့သဘောတရားသည်တဲ့တဏှာလောဘကင်းစင်ရမေပါကင်းစင်တဏှာလောဘကင်းစင်ရမေကိုကျိုးကြည့်တယ်ကိုယ့်အတွက်မျော်တယ်ကဲဒါလို့ပြောလိုက်မယ်ဒါလို့လုံးလိုက်မယ်ဒါလို့နေလိုက်မယ်ဆိုလို့ရှိရင်ငါ့အတွက်အကျိုးသက်ရောက်မှုတွေဘယ်လိုရမှာပဲပေါ့ဒီလိုလေးကကိုယ့်အကျိုးကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့လူရဲ့စိတ်ဒီမေတ္တာစိတ်လားလောဘစိတ်လားတဏှာလောဘပဲကိုယ်ရင်းရင်သွားတဲ့စိတ်ပြင်းမငတ်တာအပေါ်ယံငတ်တာကြည့်ဟာသူကတော့တို့မေတ္တာသိထားတယ်ဟိမေတ္တာထားတယ်ပေါ်ယံကြည့်ထင်ရတယ်ပေါ့ဒါပဲလို့အတွင်းသဘောကြည့်လိုက်မယ်ဆိုရင်တဏှာလောဘကိုရိမ့်ရိုင်နေတဲ့ထိုသူရဲ့စိတ်သည်မေတ္တာစိတ်လို့မပြောနိုင်နောက်တစ်ချက်ဘုန်းကြီးတို့မေတ္တာဆိုတာသည်ဒေါသကင်းရမယ်ဘာကင်းမယ်ဒေါသကင်းတဲ့စိတ်ဘာကင်းဒေါသကင်းတဲ့စိတ်တခါတလေကြလို့ရှိရင်ဘုန်းကြီးတို့လောကဖြစ်နေတဲ့အဖြစ်အပျက်လေးတွေကတတိထဆင်ញင်စရာပေါ့ကိုထင်သာတွေ့လာတာကတမျိုးကိုစိတ်ထဲဖြစ်နေတာကတမျိုးပေါ့ဒါပေမဲ့လို့ကိုကိုကိုအတိတ်ပဲသတ်မှတ်ကြတဲ့နေရာမှာလွဲ့လွဲ့ချော်ချော်အကောင်းဘက်ကိုယူလိုက်ကြတာမျိုးရှိတယ်ဥပမာအခုမိုးရင်ကာလမိုးဥကြမှာဖားလေးတွေတန်းစုံကြီးပြီးတော့ထွက်လာတဲ့အချိန်အဲ့ဒီဖားနောက်ကဖားလိုက်လာတော့ဝေလိုက်လာအစာချင်းနဲ့ဖန်စာခံရတဲ့ဖားတကောင်ပေါ့ကြောင်အလန်အန်နဲ့ဟိအော်အကူကြီးတောင်းတဲ့အတန်ကိုလူတွေကကြားတယ်ဝေပဇတ်တဲ့ရောက်နေတဲ့ဖားဒုက္ခမရောက်ဘူးလားရောက်ပါတယ်ဒုက္ခရောက်နေတယ်အစာခံနေရအဲ့ဒီအချိန်ကမှဒီဖားလေးကိုမေတ္တာထားတယ်ဆိုပြီးတော့ဘုရားပရိသတ်ကမွေးကိုရိုက်ဖို့တုတ်ဆွေးတယ်။နော်။ပေါင်းမြတ်တာထား။အာမေန်။ဒီဖားလေးသူများပါဇက်ထဲရောက်နေတာအစားခံနေရတာသနာဖို့ကောင်းတယ်။ကရုဏာနဲ့မေတ္တာနဲ့ပေါ့။ဒီဖားလေးကိုကဲတင်မယ်ဆိုပြီးတော့ဖားကြိုက်တဲ့မွေးကိုရိုက်ဖို့အတွက်ဘုရားပရိသတ်တုတ်မရှာဘူးလား။အာမေန်။ရှာလဲရှာတယ်။ချို့ရိုက်လဲရိုက်တယ်ပေါ့။ကတုစိတ်ကတော့ဖြစ်ဘုန်းကြီးတော်ပြိဿရေသူ့ကိုယ်သူထင်နေတာသည်မေတ္တာစိတ်ဟုတ်ပြီလားကဲအဲ့ဒီစိတ်ကိုပြန်ပြီးတော့ခွဲချမ်းစိတ်ဖြာကြည့်လိုက်မယ်ဆိုလို့ရှိရင်သူ့တန်တန်မှာဖြစ်နေတဲ့စိတ်သည်မေတ္တာစိတ်လားဒေါသစိတ်လားဒေါသစိတ်သူဘုသူ့ဒေါသဖြစ်မွေကိုဒေါသဖြစ်ကဲမွေကိုဒေါသတကြီးနဲ့ရိုက်နေနှက်နေတဲ့ထို့သူကိုဘုန်းကြီးတော်ပြိဿမေတ္တာထားသူလို့ပြောလို့ရလားမရဘူးမေတ္တာထားသူလို့မပြောနိုင်မေတ္တာရဲ့သဘောတရားသည်တန်တူညီမျှမှုရှိရတယ်နော်တန်တူညီမျှမှုရှိရသူနဲ့ကိုယ်နဲ့တန်တူပေါ့သူဆိုတဲ့နေရာမှာလည်းပဲဘယ်သူဘဝရင်လို့မခွဲခြားဘူးအလုံးပေါ်မှာတန်တူညီမျှတသွေးတယ်တသားတွေတစိတ်တည်းတဝန်းတွေပေါ့ထားနိုင်တဲ့စိတ်ကိုမှဗာစိတ်ခေါ်မယ်မေတ္တာစိတ်ခေါ်မယ်အဲ့တော့မွေရဖားရလို့နှာခေါင်ရှိတဲ့နေရာမှာမွေရတော့ပြည့်ဒေါသဖြစ်ပြီးတော့ဖားပုံမှာမေတ္တာထားတယ်ဆိုလို့ရှိရင်တန့်ရှင်းတဲ့မေတ္တာဟုတ်ရဲ့လားဟုတ်ပါဘူးကဲအဲ့တော့ဖားကောမွေကောနှာခေါင်လုံးပေါ်မှာဘုန်းကြီးတပိဋ္ဌဗာထားရမှာမေတ္တာထားရမှာပေါ့မေတ္တာထားမယ်ပေါ့နော်အဲ့တော့ကိုကျိုးမမျောတဲ့စိတ်ဒေါသကင်းတဲ့စိတ်
ဣတာမေစရိယမာနာတရားတွေကင်းနေတဲ့စိတ်ဒီမစိတ်ခေါ်မေမေတ္တာစိတ်ခေါ်မေဒီလိုမေတ္တာစိတ်နဲ့တုံးနဲ့တူတယောက်နဲ့တယောက်တကယ်ကိုလည်းမေတ္တာစိတ်ထားနဲ့နေကြမယ်ဆိုရင်ဒီကဘာကြီးသည်ငြိမ်းချမ်းသာယာပါလိမ့်မယ်ကတိနိုင်ငံကြီးအေးချမ်းသာယာမယ်ပေါ့ဒီအိမ်တော်စုချစ်ချစ်ခင်ခင်စီစီယုံနဲ့ရှိမယ်ပေါ့ဒီလိုတွေတယောက်နဲ့တယောက်နဲ့ဆက်ဆံရေးတွေပြည့်ပြည့်ချောမွေ့နေမယ်ပေါ့အဲ့တော့လိုအပ်ဆုံးကိုဘုန်းကြီးတို့ကပြောခြင်းနေဘာဖြစ်မယ်လိုအပ်ဆုံးအရာတွေဘာတရားဖြစ်မယ်မေတ္တာတရားဒါဆိုကြည့်မေတ္တာနဲ့ရှင်မေတ္တာနဲ့ရှင်စိတ်ထားလျင်စိတ်ထားလျင်အစဉ်အောင်းမေ့ဝဲစိတ်ဝမ်းမကွဲသွေးတယ်သွေးတယ်ညီလဲညီညွတ်တယ်ညီလဲညီညွတ်တယ်မေတ္တာနဲ့ရှင်မေတ္တာနဲ့ရှင်စိတ်ထားလျင်စိတ်ထားလျင်အစဉ်အောင်းမေ့ပွဲအစဉ်အောင်းမေ့ပွဲစိတ်ဝမ်းမကွဲသွေးတယ်သွေးတယ်ညီလဲညီညွတ်တယ်ညီလဲညီညွတ်တယ်သွေးတယ်သွားတယ်နဲ့ညီညွတ်တဲ့စိတ်ဝမ်းမကွဲပြားဘူးဆိုတာဒီပါစိတ်ခြေခံလေမေတ္တာစိတ်ကိုခြေခံနေတော့အကြမ်းမဲ့ဘက်တကူကောင်းမဆန်ကိုတိလက်ရောက်မပြုတ်လက်တုပ်မပြန်တဲ့မေတ္တာတရားသီးတဲ့ကဘာပေါ်မှာလိုအပ်ဆုံးအရာဒီတော့ဒီမေတ္တာတရားဒီလောက်ကောင်းမြတ်တဲ့မေတ္တာတရားတခြားမပြောနဲ့ဘုန်းကြီးတို့ပရိသတ်မေတ္တာတုံးပါပဲရကြည်ပေါ့လူတိုင်းဒီမှာရနေကြတဲ့မေတ္တာသုတ်ဆိုနေကြတဲ့မေတ္တာသုတ်ဒုက္ခံသုပတိသုတ်သောသဗ္ဗံကိဉ္စီနပတ္တိမေတ္တာရဲ့အကျိုးတွေဒုက္ခံသုပတိသုတ်သောသဗ္ဗံကိဉ္စီနပတ္တိဒုက္ခံသုပတိချမ်းချမ်းသာသာနဲ့အိစရပါ၏ချမ်းချမ်းသာသာနဲ့ဘာဖြစ်ရချမ်းချမ်းသာသာနဲ့အိပ်စက်နိုင်တယ်ကိုယ်လည်းအေးချမ်းစိတ်လည်းအေးချမ်းကိုယ်လည်းငြိမ်းချမ်းစိတ်လည်းငြိမ်းချမ်းငြိမ်းချမ်းမှုတွေကိုခံစားနေတဲ့သူတွေဘုန်းကြီးတို့ပရိသတ်ညညအိပ်မပျော်ဘူးဆိုတာဟောရှိသေးလားအိပ်မပျော်ဘူးညဘက်အိပ်မရတဲ့ဒုက္ခတွေခံမှုတွေသူမှသိတယ်ညဘက်အိပ်မပျော်ရင်တော်နေရဆိုးတယ်ဒုက္ခတွေကအိပ်နေတဲ့အချိန်တစ်လောကလုံးတိတ်ဆိတ်ငြိမ်သက်နေတဲ့အချိန်လုံးစရာလဲမေမေရရမရှိဘာမှလဲမလုံနိုင်သူများတွေလိုလဲပဲကိုမအိပ်နိုင်တဲ့ဒုက္ခသည်မဆိုးဘူးလားဟုတ်ပါဘူးကဲအဲ့ဒီဒုက္ခဆိုးကိုဘာကပယ်ဖြောက်ပေးတာလဲဆိုရင်မေတ္တာကပယ်တယ်ဒုက္ခသုပတိသုတ္တသပပံကိစီနပတ္တိအဲ့ရငါနိုးလာတဲ့အချိန်ကမှလဲချမ်းချမ်းသာသာနဲ့နိုးနိုင်တယ်အဲ့ရနိုးရင်လဲချမ်းချမ်းသာသာနိုးထလာရတဲ့စိတ်ကြည်ကြည်လင်လင်နဲ့ပေါ့မကောင်းလားဟုတ်ပါဘူးဗျာ။ဘုရားရဲ့အကျိုးတွေဒီလောကဒီကမ္ဘာတွေဒီကိဒီကဒီချိန်မှာလည်းပဲကိုယ်စိတ်နဲ့ပြချမ်းသာတယ်။နောင်လောကနောင်ဘဝတန်တရားမှာလည်းကောင်းကျိုးချမ်းသာပြပြကိုပေးနိုင်တာသည်မေတ္တာတရား။အေးအဲ့ဒီလိုအပ်နေတဲ့မေတ္တာတရားလူတိုင်းလူတိုင်းမှာလူနေတဲ့ဒီမေတ္တာတရားတွေမေတ္တာတတ်တွေဘာလို့ခန်းချောက်နေသလဲဘာလို့မေတ္တာတရားတွေပျောက်ကွယ်ကုန်ကြတာလဲလို့အကြောင်းလေးရှာကြည့်မယ်ဆိုလို့ရှိရင်အနည်းဆုံးအနည်းဆက်ဆုံးအကြောင်းရင်းတစ်ချက်ကဘုန်းကြီးတို့ပြိဿသည်တာဝန်ဝတ္တရားတွေမကြည်ချလို့လို့ဖြေထွက်လိုက်မယ်ဘာမကြည်လဲတဝံမောတရားတွေမကြည်ရင်ဘာဖြစ်မဲမေတ္တာတွေပြည့်ကုန်ကြလေဟုတ်ပြီနော်တဝံမောတရားဆိုတာဒီလူတိုင်းလူတိုင်းမှာကင်းရဲ့လားကင်းပါဘူးဗျာလူတိုင်းမှာမကင်းဘူးလူတိုင်းဒီမှာတဝံကိုစီရှိနေကြဒီဒီဆောင်ရရမယ်ဝတ္တရားတွေဆိုတာရှိနေကြလေထမ်းဆောင်ရမယ်ဆောင်ရရမယ်တဝံဝတ္တရားတွေကင်းမဲကြရင်မေတ္တာပြက်ကြကုန်နိုင်မယ်တဝဝတရားတဲ့ဒါလေးဘုန်းကြီးတို့စဉ်းစားကြည့်ကိုယ်ကိုယ်ယက်တည်နေတဲ့အနေထားပေါ့
လူသားတယောက်ရဲ့လို့ဖြစ်နေတဲ့အချိန်ခါမှာအနည်းဆက်ဆုံးလူတယောက်မှာအမေအဖေမိဘဆိုတာမရှိဘူးလားမရှိပါဘူးဗျာ။เนาะမိဘဆိုတာမရှိမနေရှိတယ်။လူတိုင်းလူတိုင်းမှာအမေဆိုတာရှိတယ်အဖေဆိုတာရှိတယ်။အမေအဖေရဲ့လို့ရှိလာပြီဆိုလို့ရှိရင်မိဘနဲ့သားသမီးသားသမီးတွေကလည်းပဲသားသမီးဝတ်တရားကြည်ဖို့မလိုဘူးလားကဲမိဘဆိုတဲ့နေထားမှာရှိနေတဲ့သူကလည်းပဲမိဘကိုတရားကြည်ဖို့မလိုဘူးလားမလိုပါဘူးပြန်လှန်ထားရှိတဲ့တောင်ပန်ဝတရားတွေဘုရားမြတ်စွာဘုရားသင်္ကလောဝါဒသုံးပါဖို့ခဲ့ဒီမှာကျင်းဝတ်သာသမိကျင်းဝတ်ဆိုပြီးတော့လူမှုကျင်းဝတ်တွေဟောကြားပေးခဲ့အဲ့ကျင်းဝတ်တွေကျင့်သုံးလိုက်နာခိုင်းတာဒီတခြားကြောင့်မဟုတ်ဒီကျင့်ဝတ်တွေကိုသာမလိုက်နာဘူးမကျင့်သုံးဘူးဆိုလို့ရှိရင်အရင်ဆုံးဖြစ်လာမှာကမေတ္တာဓာတ်တွေခန်းချောက်သွားတာဘာဓာတ်တွေခန်းသွားမေတ္တာဓာတ်တွေခန်းသွားကဲတချို့မိဘတွေသားသမီးပေါ်မှာမေတ္တာမထားနိုင်ဘူးတချို့သားသမီးကလည်းပဲအမေဖေပေါ်မှာမေတ္တာမရှိဘူးเนาะတုံးတဲ့တုံးတယောက်နဲ့တယောက်နဲ့မေတ္တာဓာတ်တွေခန်းချောက်ကုန်တယ်ဆိုတာတောင်းဝန်ဝတရားတွေမကြည်ညွန်လို့ဟုတ်ပြီလားဟုတ်ပါဘူးကဲမိဘကလည်းပဲမိဘဝတရားကြည်ရမယ်သားသမီးကလည်းသားသမီးဝတရားကြည်ရနောက်တကဘုန်းကြီးတို့ပြိဋ္ဌာန်ကြီးလောကမှာတမွေးဝမ်းကြောင်းမှုအတွက်လူတိုင်းလူတိုင်းမှာနှုတ်မှုပညာလက်မှုပညာပေါ့အသိပညာတတ်ပညာတွေကိုသင်ယူကြရတယ်စီးပူကြရတယ်တဘွေဝဉ္ဇောင်းတဲ့ပညာရမျိုးမျိုးကိုတင်းယူနေကြတဲ့အချိန်ခါမှာဆက်ဆံမှုတစ်ခုဖြစ်ပေါ်လာတဲ့ပေါ့ဆရာနဲ့တပည့်ဘာနဲ့ပါဆရာနဲ့တပည့်ဆရာနဲ့တပည့်ဆရာရဲ့တပည့်ရဲ့လို့ပြင်လာကြတဲ့အချိန်ခါမှာလည်းပဲဆရာမှလည်းပဲဆရာဝတ်တရားဆိုတာမရှိဘူးလားရှိပါဗျာတပည့်မှလည်းရှိပါဗျာတပည့်ဝတ်တရားဆိုတာရှိတယ်ဘုရားရှင်တို့ရဟန်းတန်ခါနေတဲ့တက္ကະကမတွေပေါ့ကြည်တက္ကະကမတွေကဘုရားရှင်တို့စွမ်းစင်ကကြောင်းစီပစ္စည်းလေးပါးတွေထောက်ပံ့လူတန်းနေပစ္စည်းလေးပါးနဲ့ထောက်ပံ့လူတန်းနေဆိုတာဒီတက္ကະရဲ့တာဝန်မကြည်ဘူးလားကြည်ပါဘူးအဲ့ဒီတော့ကြောင့်မလို့ဘုရားရှင်တို့ကလည်းအခုတာဝန်ကြည်အောင်လို့ကိုယ့်ရဲ့ဘက်ကိုယ့်တာကိုယ်ယူရမယ်တာဝန်ပေါ့တရားဓမ္မတွေပြန်ပြီးတော့ဟောပြီးတယ်အစရာဘုန်းကြီးတွေဘက်ကဖြေရမယ်ဝတ္တရားဒီဝတ္တရားတွေဒီလောကမှာရှိသင့်ရှိတတ်တဲ့ဝတ္တရားတွေဖြစ်နေတော့အဲ့ဒီဝတ္တရားတွေရွင်ပြက်ကုန်နေပေါ့ဒီဝတ္တရားတွေကိုကြည်ညွန်အောင်မထမ်းဆောင်ရင်လည်းပဲဘာတွေဖြစ်ကုန်လဲမေတ္တာတွေမထားနိုင်ကြဟာသူကသူလုံးဝမဲ့လို့သူမလုံးဘူးเนาะသူကြတော့ဘလို့ပဲသူကြတော့ဘလို့ပဲကိုကြတော့ဘလို့ပဲစသည်ဖြင့်ဒီလိုတွက်ဆရာတွေဖြစ်လာပြီဆိုလို့ရှိရင်မေတ္တာတရားတွေပျောက်ွယ်သွားတယ်။တာဝန်ကြည်ဖို့တစ်ချက်ပေါ့မလိုဘူးလားမလိုပါဘူး။နောက်တစ်ခါဘုန်းကြီးကဆက်စဉ်းစားကြည့်ကြသို့ပေါ့တာဝန်တရားတွေဘာဖြစ်လို့မကြည်ညိုကြတာလဲဒုနဲ့ဒုနဲ့တယောက်နဲ့တယောက်နဲ့အိမ်တော်တစ်ခုမှလည်းပဲလင်းရမရရေလုံးဝတရားမရဘူးတရားရှိတာပဲသားရဲ့သမီးရဲ့မိဘရဲ့မိဘဘုရားသားသမီးဘုရားရှိတာပဲဆရာတပည့်ရှိတာပဲဆရာတကားရှိနေတာပဲပေါ့မိတ်ဆွေတငယ်ချင်းအပေါင်းအသင်းဆိုရင်လည်းပဲမိတ်ဆွေတငယ်ချင်းအပေါင်းအသင်းအချင်းချင်းပြုကျင့်ရမယ်ဝတရားရှိနေတာပဲဒီဝတရားတွေကိုဘာဖြစ်လို့မပြုကျင့်ကြတာလဲတာဝန်မကျင့်ကြတာလဲဆိုတော့ကိုခြင်းစာတရားမရှိလို့ဘာတရားကိုယ်ချင်းစာတရားတွေกินမဲ့လာကြတယ်ဟုတ်ပြီလားကိုချင်းစာတရားတွေกินမဲ့သွားရင်လည်းပဲခဏကဘုန်းကြီးတို့ပြည့်သက်ရေဝတရားကြည်သေးလားမကြည်ပါဘူးခင်ကိုချင်းစာတရားရှိရမယ်ကိုကမိဘတွေရဲ့နေရာမှာကိုကဝင်ကြည့်ပေါ့ငါသားအမေဖေနေရာဆိုလို့ရှိရင်ငါဘယ်လိုနေမယ်ဘယ်လိုပြောမယ်ဘယ်လိုဆုံးမမယ်ပေါ့တပည့်ဖြစ်တဲ့သူကလည်းပဲငါသာဆရာနေရာကိုမှရောက်နေမယ်ဆိုလို့ရှိရင်ဒီလိုပြောပါမလားဒါရီလုပ်ပါမလားဒီလိုနေထားမျိုးနဲ့နေပါမလားလို့သာကိုကျင်းစာကြည့်လိုက်လို့ရှိရင်တောင်းဝန်ကြည်ဖို့လွယ်သွားတယ်
နော်ဘာကြည့်ဖို့လွယ်သွားတောင်းဝန်ကြည့်ဖို့လွယ်သွားတောင်းဝန်တရားတွေကိုထမ်းဆောင်ဖို့ဆိုရတဲ့ကိုချင်းစာတရားရှိနေရမေးပြီးတော့မေတ္တာရဲ့အခြေခံမေတ္တာဆိုတာလေးဖြစ်လာဖို့အတွက်ကိုချင်းစာတရားမလိုဘူးလားကိုကျင်းစာတရားလိုလာပြီကိုကျင်းစာတရားတွေလိုအပ်လာတခါလေကြားလို့ရင်ဘုန်းကြီးတို့မေတ္တာပြည့်စည်အောင်ကြောင်းတွေဆုံးရတယ်တွေ့ရတယ်ပေါ့ဟောသူဒီလိုနေပါလားဒါတွေလုံနေပါလားဒီလိုပြောပါလားဘာလို့ဒီလိုလုံနေတာလဲဒီလိုပြောနေတာလဲဘာလို့ဒီအခြေအနေမျိုးဖြစ်လာတာလဲလို့သေသေးချာချာနှလုံးသွင်းစဉ်းကျင်ကြည့်သုံးသပ်ကြည့်လိုက်တော့ဩသူကိုကျင်းမစားတတ်သေးလို့ဘာမလုပ်တတ်သေးကဲကိုယ်နေရာမှာသူသာဆိုလို့ရှိရင်ဒီလိုလုံမှာမဟုတ်ဘူးပေါ့သူနေရာမှာကိုယ်သာဆိုလို့ရှိရင်လည်းပဲဒီလိုလုံမှာမဟုတ်ဘူးပေါ့သူနဲ့ကိုယ်နဲ့ဘုန်းကြီးတို့ပြိဿရေနေရာလေးလဲပြီးတော့နေကြည့်လိုက်တာသည်ကိုချင်းစာတာပဲဘာလုပ်ထားလဲကိုချင်းစာတယ်အဲ့တော့ဒီကိုချင်းစာတရားတွေဘာလို့မဖြစ်သလဲလို့နောက်တစ်ဆင့်နောက်တစ်ချက်ကြည့်လိုက်တော့တကူကောင်းဆန်လို့ဟုတ်ပြီလားဘာလို့လဲတကူကောင်းဆန်တယ်ကဲတကူကောင်းဆိုတဲ့ကောင်ကအလုံးအတွက်ကောင်းဖို့လားကိုတယောက်ကောင်းဖို့လားကိုတယောက်ကောင်းဖို့ကသာလင်ဥတီတဲ့ရည်မှန်းတယ်ရည်ပဲတယ်ဘသူတွေပတ်ဖြစ်ဖြစ်ငါသက်သာရင်ပြီးရောငါချမ်းသာရင်ပြီးရောငါပြည့်စုံရင်ပြီးရောငါရရင်ပြီးရောအဲ့ဒီတရားဘသူသေးသေးငတိမာရင်ဆိုတဲ့သဘောတရားသည်ဘာဖြစ်တာလဲတကူကောင်းဆန္ဒဘာဆန်လဲမေတ္တာသည်တကူကောင်းမဆန်ဘူးမေတ္တာသည်တကူကောင်းဘူးလားအများကောင်းဘူးလားကဲကိုတယောက်တည်းကောင်းကျင်တာလားကိုနဲ့အတူအားလုံးကိုကောင်းစေကျင်တာအားလုံးကိုကောင်းစေကျင်တာမှာမေတ္တာနော်တချို့ကလေဘုန်းကြီးတို့ပြိဿမေတ္တာကွက်ကြားကွက်ကြားနဲ့ကွက်ကြားမှုရွာသလိုဖြစ်ကြတယ်ဟာသူ့တော်ဖြစ်မေတ္တာထားနိုင်တယ်သူ့တော်ဖြစ်မထားနိုင်ဘူးသူ့အပေါ်တော်ဖြစ်ကောင်းနိုင်တယ်သူ့အပေါ်တော်ဖြစ်ငါမကောင်းနိုင်ဘူးအဘဒုတ်တက်ဆိုလို့ရှိရင်ဘာပဲလုတ်ပေးရလုတ်ပေးရဘလောက်ပဲဖြည့်စည်းရဖြည့်စည်းရငါဖြည့်စည်းပေးနိုင်တယ်လုတ်ပေးနိုင်တယ်ပေးဆန်နိုင်တယ်သူ့အတွက်ကိုကြတော့ဖြင့်ငါဘာကောမှမလုတ်ပေးနိုင်ဘူးဆိုတာဒီတပြေးညီဒန်းတူမဟုတ်တော့ဘူးပေါ့ကွက်ကြားကွက်ကြားနဲ့ဖြစ်လာတာကွက်ကြားကွက်ကြားနဲ့ဖြစ်နေတာမျိုးကိုလည်းပဲမေတ္တာလို့ပြောလို့ရလားမရပါဘူးမေတ္တာလို့မပြောနိုင်ဘူးတကူကောင်မဆံမမေတ္တာဖြစ်လာမေကြည့်လိုက်ပါဘုန်းကြီးတို့မြတ်စွာဘုရားအလောင်းတော်ပါရမီတွေပြည့်တဲ့အချိန်ကမှမေတ္တာပါရမီမပါဘူးလားပါပါဘုရားမေတ္တာပါရမီကိုအလောင်းတော်ဖြည့်စည်တာသည်ကဲသူတယောက်ကောင်းဖို့လားအလုံးကောင်းဖို့လားအလုံးကောင်းဖို့ဘုရားဖြစ်အောင်လို့ဘုန်းကြီးတို့ဘုရားအလောင်းတော်ကြိုးစားပန်းစားနေဒုက္ခဆင်းရဲမျိုးစုံခံနေစင်ရဒုက္ခအဘုံဘုံတွေတွေ့ကြုံမိမယ်လို့ဒီဒုက္ခစင်ရတွေကိုဘာမှမမှုပဲနဲ့လာလိုက်စမ်းဒုက္ခတွေကြက်တလောက်လာရင်စီးပြီးတော့ခံလိုက်ပဲရင်ကော့ပြီးတော့ခံလိုက်ပဲဆိုတာဒီတကူကောင်းလားအများကောင်းလားအများကောင်းပါဗျာအများကောင်းဖို့အများကောင်းဖို့ရည်ရွယ်နာရည်မှန်းနာသည်မေတ္တာဟုတ်ပြီနော်မေတ္တာသည်ဘာကောင်းဖို့လဲအများကောင်းဖို့ရည်မှန်းနေကိုယ်ဒီလည်းရောက်လက်တော့မပြန်သာသည်မေတ္တာတရားကိုယ်ဒီလည်းရောက်မပြုလက်တော့မပြန်သာသည်လည်းပဲမေတ္တာတရားလို့ခေါ်ရမေမေတ္တာသည်ငြိမ်းချမ်းအေးချမ်းငါတစ်ချက်ရိုက်လို့ရှိရင်ငါတစ်ချက်ပြန်ရိုက်မေငါသူဘလို့နှိပ်ကွလို့ရှိရင်ငါဘာပြန်နှိပ်ကွလိုက်မေပေါ့ဘလို့ပြောလာလို့ရှိရင်တော့ပြင်ငါကဘလို့ပြန်ပြောလိုက်မှာပဲအဲ့လိုလက်တုတ်ပြန်နေတာလက်စားခြေနေတာဒီမေတ္တာဟုတ်ရဲ့လားဟုတ်ပါဘူးလက်စားခြေတာဒီမေတ္တာမဟုတ်တော့မေတ္တာရဲ့ဆန့်ကျင်ဘက်ဒေါသဘက်ကိုမသွားဘူးလားဟုတ်ပါဘူးဒေါသဘက်ကိုသွားတယ်လက်စားခြေတယ်လက်တုတ်ပြန်တယ်
ကိုယ်တိုင်လည်းရပြုမှုတဲ့ဆိုတာဒီမေတ္တာတတ်တွေကင်းမဲတဲ့အပြုမှုကာယကံမှုမှာလည်းပဲမေတ္တာလိုတဲ့ဝစီကံမှာလည်းမေတ္တာလိုတဲ့မနောကံမှာလည်းမေတ္တာလိုတယ်မေတ္တာသည်ကံသုံးပါးပေါ်မှာလွှမ်းခြုံနေရမေမေတ္တာသည်ကံပါးပါးပေါ်လွှမ်းခြုံဟာကဲဘုန်းကြီးတို့နေ့စဉ်နေ့တိုင်းကိုယ်နဲ့ပြုနေတဲ့ကာယကံမရှိဘူးလားနေတိုင်းနေတိုင်းမှာနှုတ်ကပြောနေတဲ့ဝစီကံစိတ်ကကြံနေတဲ့မနောကံကမ္မနပါလေသတ္တဝါတွေဘေးရန်ကင်းကွာကိုယ်စိတ်နှပြချမ်းသာကြပါစေအလုံးသောအများသတ္တဝါတွေတဲ့ကိုယ်စိတ်နှပြချမ်းသာကြပါစေစိတ်ထဲကနေပြီးတော့ဒီသဘောထားမျိုးနဲ့မေတ္တာဓာတ်တွေပို့လွှတ်နေတဲ့ဆိုတာဒီမနောကံမေတ္တာဘာမေတ္တာလဲမနောကံကဲနှုတ်ကနေပြီးတော့ဘုန်းကြီးတို့ပရိသတ်သဗ္ဗေတ္တအဝေရာခွန်တို့အပြာပိစာခွန်တို့အနိကခွန်တို့ဒုက္ခိအတ္တနာပရိဟရံတုလို့ရွတ်ဆိုနေတာသည်ဝစီကံမေတ္တာဘာမေတ္တာလဲကဲညာတိုင်းတချို့ဘုရားဝတ်တဲ့အချိန်ဘုရားရှိခိုးပြီးတဲ့အချိန်ပေါ့ကျုံမနဲ့စောစောထားပြီးတော့မေတ္တာတွေပို့ကြတာမရှိဘူးလားမရှိပါဘူးခဲ့အဲ့ဒီမှာဘာမေတ္တာတွေတော့ဆိုလို့ရှိရင်ဝစီကံနဲ့မနောကံဘာကံနဲ့ဘာကံခဲ့ကာယကံမှုမှလည်းပဲမေတ္တာဓာတ်မလိုဘူးလားမလိုပါဘူးခဲ့တုံနဲ့တို့တယောက်နဲ့တယောက်နဲ့ဂုဏ်ကြီးပေးတဲ့အခက်ခဲတွေပြည့်ရှင်းပေးတယ်ခဲ့သူ့အတွက်လုံတဲ့လုံတိုက်တဲ့လုပ်ငန်းကိစ္စတွေကိုသူအတွက်ချမ်းသာပါစေဆင်းရဲဒုက္ခတွေကင်းဝေးပါစေအပူပိတွေအေးပါစေလို့ပြုလုပ်ပေးမယ်သူကိုယ်စိတ်နှပြချမ်းသာပါစေလို့သူတက်ကြီးရဲ့ကြီးမားကဆောင်ရွက်ပေးမယ်အဲ့ဒါကကာယကံမေတ္တာဘာကံမေတ္တာကာယကံမေတ္တာကဲဒီတော့ကိုယ်မှပြဘုန်းကြီးတို့ပြိဿရေပြန်တွက်ကြည့်လိုက်ကာယကံဝစီကံမနောကံကံသုံးပါးလုံးမှာလွှမ်းခြုံနေတဲ့မေတ္တာမလုံလားမလုံပါဘူး။နောကံနဲ့လည်းမလုံလောက်သေးဘူး။ဝစီကံနဲ့လည်းမပြည့်စုံသေးဘူး။ဘာကံလိုသေးလဲ။ကာယကံမြောက်ကူညီဖို့လေလိုအပ်ပါသေးတယ်။ကဲတကူကောင်းလည်းပဲမကြည့်ဘူး။ကွက်ကြမ်းကွက်ကြမ်းနဲ့လိုရကွက်ပြီးတော့ပြုနေတာလည်းမဟုတ်ပါဘူး။ကာယကံမှုမှလည်းပဲမေတ္တာနဲ့ပြုတယ်။ဝစီကံနှုတ်ကပြောတဲ့ချိန်ကမှလည်းပဲမေတ္တာတန်တဲ့ရှင်ကပြောဆိုတယ်မနောကစိတ်ကကြံစည်တဲ့ခြင်းကမှလည်းပဲမေတ္တာနဲ့ရှင်တဲ့စိတ်နဲ့နှလုံးသွင်းဆင်ခြင်းနဲ့ကဲတလို့ဆိုလို့ရှိရင်မေတ္တာဖြစ်လာလိမ့်မယ်ပေါ့လိုအပ်တဲ့မေတ္တာတွေပေါ်ထွက်လာလိမ့်မယ်တခါလေကြားလို့ရှိရင်ဘုန်းကြီးတို့ပုထုဇဉ်တွေဆိုတော့လူတွေမှာဘာတရားကယဉ်တဲ့ဝင်လာတော့ဆိုရင်အမုန်းတရားတွေဝင်လာတတ်တယ်ပါတရားလေးတယောက်နဲ့တယောက်နဲ့မချစ်နိုင်ဘူးသူအကျိုးကိုမကြည့်နိုင်ဘူးကိုယ်တည်းပဲကိုအကျိုးကိုပဲလှမ်းမျောပြီးတော့ကြည့်တဲ့သူဘလိုနေနေဟာသူပါဖြစ်ဖြစ်ပေါ့ကိုချမ်းသာရင်ပြီးရောကိုပြည့်စုံရင်ပြီးရောကိုရရင်ပြီးရောကိုအတွက်ဆင်ပြေရင်ပြီးပါရောလို့ကြည်နေတယ်ကဲဒီလိုဆိုလို့ရှိရင်ဘုန်းကြီးတို့အဲ့လိုနှစ်ယောက်တယောက်နဲ့တယောက်နဲ့ပေါင်းလို့သင်းလို့ဆက်ဆံလို့ရသေးလားမရပါဘူးပေါင်းသင်းဆက်ဆံလို့မရဘူးတဲ့ဒီလူနှစ်ယောက်ကြားမှာဘာပေါ်လာမယ်အမုန်းတရားတွေပေါ်လာလိမ့်မယ်ဘာပေါ်လာလဲအမုန်းတရားပေါ်လာတယ်ဆိုတာဒီကိုကျိုးကြည့်တာလားသူ့အကျိုးကြည့်တာကိုကျိုးကြည့်တာကိုချင်းစာလို့လားကိုချင်းမစာလို့လားကိုချင်းမစာနာလို့လူသဘာဝလူသဘောပုရုဇဉ်တွေရဲ့သဘာဝသည်ပြောမယ်ဆိုလို့ရှိရင်အတ္တဆွဲမကင်းဘူးပေါ့ဘာဆွဲအတ္တဆွဲငါဆိုတဲ့အတ္တဆွဲကရှိငါအတွက်ငါမိသားစုအတွက်ငါရှင်မျိုးအတွက်အဲ့တော့ငါဆွဲအတ္တဆွဲနဲ့ငါဘဟုပြုတ်ပြီးတော့လေငါတွက်ကိုသာဖြည့်စည်းနေကြတာလေငါတွက်ကိုသာ
အကျိုးမျှော်ကားကြည်နေကြတာဒီမေတ္တာတတ်တွေခံချောက်ဖို့ဖြစ်လာတာမေတ္တာတတ်တွေမေတ္တာမိုးတွေမယွာနိုင်တော့မေတ္တာတတ်တွေခံချောက်ကုန်တယ်ချောက်တွေ့ကုန်တယ်အဲ့ဒါတွေကိုယ်အကျိုးမျှော်လွန်းလို့ကိုယ်အကျိုးကြည်လွန်းလို့ငါဆွဲအတ္တတွေကြည်လွန်းလို့ပေါ့ဒီတော့ဘုန်းကြီးတို့ပြိဿမေတ္တာရှိခြင်းနဲ့မေတ္တာထားခြင်းနဲ့ဒီလိုအပ်တဲ့မေတ္တာတရားဖြစ်အောင်လို့အားထုတ်မယ်ကြိုးစားမယ်ဆိုလို့ရှိရင်တတ်နိုင်သမျှငါဆွဲလျှော့ဖို့မလိုဘူးလားမလိုပါဘူးငါဆွဲလျှော့ချရတယ်ကဲငါတွေ့လို့ကြည်မှလားအလုံးတွေ့လို့ကြည်မှလားအလုံးတွေ့နော်ငါတယောက်တည်းတွေ့ငါကောင်းစားဖို့ဒီလိုမဟုတ်လားငါနဲ့အတူသူလည်းပဲချမ်းသာပါစေငါမှကိုယ်စိတ်နဲ့ပြချမ်းသာခြင်းနေရနေသလိုသူမလေးပဲကိုယ်စိတ်နှပြချမ်းသာခြင်းတွေရပါစေငါမှပြည့်လဲပြည့်စုံနေတယ်လို့သူလည်းပဲပြည့်လဲပါစေပြည့်စုံပါစေတတ်နိုင်သမျှကူညီပေးတယ်ပေါ့ကာယကံမှုကိုယ်နဲ့လည်းပဲကူညီတယ်ဝစီကံမှုနှုတ်နဲ့လည်းပဲကူညီတယ်မနောကံမှုစိတ်ကလည်းပဲသူ့ရဲ့အကောင်းကျိုးချမ်းသာကိုလိုလားတယ်ကဲနှုတ်ဤဆောင်မခြင်းလေဆောင်မခြင်းနဲ့ဆောင်မကြည့်ရှုတယ်ဆိုလို့ရှိရင်အဲ့လိုချင်းချင်းဘုန်းကြီးတို့ပြိဋ္ဌာန်ရဲ့တုံးနဲ့တူတယောက်နဲ့တယောက်နဲ့မေတ္တာတတ်တွေမကူးလာဘူးလားကူးလာပါတယ်တဲ့ဒါကြောင့်အမုန်းတရားတွေကင်းပြောက်သွားအောင်ဖြစ်ပေါ်လာတဲ့အမုန်းတရားတွေကိုလည်းပြန်ပြီးတော့ဆင်ခြင်မှာနှလုံးသွင်းမှာမုန်းတရားဆိုတာဒီပြောမယ်ဆိုရင်ဒေါသတရားပဲဒီဒေါသတရားဒီငါ့ကိုဆင်းရဲဒုက္ခပစ္စေလိမ့်မယ်မေတ္တာရဲ့ဆန့်ကျင်ဘက်သည်ဒေါသသီးမခံနိုင်တာဒီလေးပဲဒေါသသီးမခံနိုင်ဘူးသီးမခံတတ်ဘူးသီးခံမှုဆိုတဲ့ခန္တီတရားတွေကင်းဝေးနေမယ်ဆိုရင်လေဒေါသကြီးစိုးနေမယ်ဆိုရင်လည်းပဲလိုအပ်နေတဲ့မေတ္တာတတ်တွေပြောင်းကွယ်ကုန်လိမ့်မယ်ဆိုသီးမခံညာလူမုံညာญาณญาปิญญาติญาณญาปิญญาติตีมคัญญาตีมคัญญาลุมงญาลุมงญาญาณญาปิญญาติญาณญาปิญญาติตีมคัญญาตีมคัญญาลุมงญาลุมงญาญาณญาปิญญาติญาณญาปิญญาติตีมคัญญาภาญญาเมติกะလူမုံများတယ်မနုဿန္တအပိယောခောတိလူပေါင်းများစွာလူတကာတို့ကမုံတီလာကြသည်အပိယောမချစ်ခင်မနှက်သက်သည်ခောတိဖြစ်ပါပေ၏မေတ္တာမထားတဲ့သူနော်မေတ္တာတတ်တဲ့ခြောက်သွေးနေတဲ့သူကိုလူတွေကဘာဖြစ်မဲမုံတီလာကြမဲသူတွေဘာဖြစ်လာမဲလူချင်းလူခင်ပေါ်ကျင်လို့ရှိရင်ဘုန်းကြီးတို့ပြိဋ္ဌာန်ရဲ့တခြားမလိုဘူးတော့ဗာပွားရမှာမေတ္တာပွားရမှာမေတ္တာပွားရမှာတစ်ချိန်တစ်ခါတော့ကနာမည်ကြီးဆရာတော်တပါးပေါ့ဒီဆရာတော်ကြီးကဥပရိယကိုအတော်ဆိုးပါတယ်သာလည်းပဲမဲမဲယုတ်ကလည်းပဲဆိုးဆိုးဒီတိုင်းသူ့ရဲ့ပုံတော်ဓာတ်ပုံကဘုန်းကြီးတို့ပြိဋ္ဌာန်မြင်လိုက်ရုံနဲ့မြင်လိုက်လို့ရှိရင်ဘလို့မှကြည်ညိုစရာကြည်ညိုတဲ့စိတ်ချစ်ခင်တဲ့စိတ်ဖြစ်ဖို့မလွယ်ဘူးပေါ့အာကျန်ကျန်တန်းတန်းနဲ့တော်တော်စိတ်ကြမ်းကိုကြမ်းရှိမှပဲလို့ထင်ရတယ်ဆရာတော်ကြီးဒါမျိုးလို့သူ့အနာသွားလို့လေသူ့စီရောက်သွားလို့သူ့နဲ့စကားပြောလိုက်ရပြီသူပြောတဲ့တရားစကားကိုနားလိုက်ရပြီသူ့မျက်နှာတော့ဖူးလိုက်ရပြီဆိုလို့ရှိရင်အဲ့ဒါထန်ရာကကိုမထခြင်းဖူလိုမရမျော်လို့မဝတီးဆရာတော်ဘုရားရဲ့မေတ္တာဓာတ်ကြောင့်တီးဆရာတော်ဘုရားရဲ့မျက်နှာတော်ကိုပဲအမြဲတမ်းဖူးမျော်နေခြင်းလေဘာကြောင့်တုံးဆိုတော့ဆရာတော်ရဲ့မေတ္တာကြောင့်အဲ့ဒါအနိနာတက္ကရာကမေးတယ်အရှင်ဘုရားအာရှင်ဘုရားစီရောက်လာတဲ့တက္ကရာကမတွေတိတ်ကြီးညိုသွားကြတာပဲတိတ်လေးစားသွားကြတာပဲကျတော်ဘုရားကြီးကအဲ့ဒါဖူးလို့ကိုမဝနိုင်ဘူးပြန်ကိုမပြန်ခြင်းဘူးလို့ဖြစ်ကုန်ကြတယ်ဘုရားဘာဖြစ်ကြတာလဲဘုရားဆိုတော့ဆ
ရာကြီးကတူတူရှင်းရှင်းလေးပဲမိရှိတယ်အဲ့ဒါမေတ္တာကြောင့်ဘာကြောင့်လဲကဲမေတ္တာနဲ့ရှင်းရင်လူချစ်လူခင်မများဘူးလားများပါဘူးခင်ဗျာလူချစ်လူခင်များတယ်မေတ္တာတတ်ဒီကင်းကွာလို့ဒေါသတရားတွေလွှမ်းမိုးနေမယ်တိခံမှုတရားတွေကင်းမဲ့နေမယ်ဆိုရင်လေလူမုံများလိမ့်မယ်မေတ္တာမရှိရင်တစ်ချက်ဘာများမယ်လူမုံများမယ်မနုဿဏံအပိယောဒီလူပေါင်းများစွာလူတကာတို့ကအပိယောမချစ်ခင်မနစ်သားသည်ဟောတိဖြစ်ပါ၏နောက်တစ်ခုကဘုန်းကြီးတို့ပရိသတ်ကြီးဝေရီဘဟုလောဟောတိညာသူတို့များလာသည်ဝေရီဘဟုလောညာသူတွေများလာသည်ခေါတိဖြစ်ပါ၏ဒေါသကြည်ရင်မေတ္တာရဲ့ဆန့်ကျင်ဘက်ဒေါသတရားကိုသာလက်ခံထားမယ်ဆိုရင်ဘာများလာမယ်ညာများလာလေဘာများလဲညာများလာလေကဲလူတွေဘုန်းကြီးတို့တယောက်နဲ့တယောက်နဲ့ညာနေပါလိဖြစ်ကြတယ်ပေါ့ညာနေချင်းမဆိုင်နိုင်တော့စိတ်တွေဆိုးကြဒေါသတွေဖြစ်ကြတယ်ပေါ့ကြောင်းရှာကြည့်လိုက်လို့ရှိရင်မေတ္တာကြောင့်လားဒေါသကြောင့်လားဒေါသကြောင့်เนาะတနိုင်ငံနဲ့တနိုင်ငံအမှပြည့်နေခန့်နေတတ်နေကြတဲ့မျိုးစုံသွမ်းကုန်သုံးပြီးတော့ခြေမုံနှိပ်ကွနေကြတယ်ပေါ့ဘာကြောင့်တုံးလို့ကြည့်လိုက်လို့ရှိရင်မေတ္တာကြောင့်လားဒေါသကြောင့်လားဒေါသကြောင့်ပဲသောတာကြည့်ရင်ဉာဏ်များတယ်နောက်တစ်ခုနောက်တစ်ချက်ကဝိဇာမူလောဟောတိလောကအပြည့်သန္တရာပြည့်တွေကကြီးမားလာသည်များပြားလာသည်ဟောတိဖြစ်ပါ၏အပြည့်များတယ်ဘာများလဲပြန်ဆိုကြည့်သီမခဏ်ညာလူမုံများญาณญาปัญญาติญาณญาปัญญาติตุยเวทีกาตุยเวทีกาอเปยวาอเปยวาลินสวายอกยะติลินสวายอกยะติติมคัญญาติมคัญญาลุมงญาลุมงญาญาณญาปัญญาติญาณญาปัญญาติตุยเวทีกาเปยวาเปยวาลินสวายอกยะติลินสวายอกยะติตุยเวทีกาเถเปยอกะบาเถเตสงกวยลงกานิจิกามาเถมะก้องทะภิเตสงกวยลงยะเถดอทานะทีเถปาเนทีเลกะดอทานะทีเถตุติอะเถก้องละอะเถโซละอะเถโซบาเถเมตตาเนทีเมสุยิงอะเถก้องละอะเถโซละအသေးကောင်းနော်ကဲမေတ္တာဓာတ်ဆိုတာမေတ္တာစိတ်ဆိုတာဒီဘုန်းကြီးတို့ပရိသတ်ကြီးဒီစိတ်လေးဖြစ်လာဖို့တရားတစ်ချက်မှလည်းကုန်စရာမရှိဘူးပင်မဆင်းရဲတကြီးနဲ့ထန်ဆောင်စရာဆောင်ရွက်စရာလည်းမလိုဘူးနော်ကိုနည်းတူအလုံးကောင်းကြပါစေပေါ့ကိုလိုပဲကိုစိတ်နှပြချမ်းသာကြပါစေသူရောကိုယ်ပါအလုံးသောတတ္တဝါတို့မှာတဲ့ဘေးကင်းရန်ကင်းအန္တရာယ်တွေကင်းရှင်းကြပါစေဒီစိတ်လေးထားလိုက်ရုံနဲ့အမတန်အကျိုးမများဘူးလားများပါဘူးအကျိုးများသွားတယ်မေတ္တာစိတ်နဲ့သာသေဆုံးကွယ်လွန်မယ်ဆိုရင်လည်းကောင်းမွန်စွာသေရပါတယ်သေပြီးတဲ့နောက်ပိုင်းမှာလည်းပဲကောင်းရာသူကတိကိုရောက်တယ်သေပြီးတဲ့နောက်ဘယ်ရောက်ကောင်းရာသူကတိကိုရောက်တယ်အဲ့တော့မေတ္တာဖြစ်ခြင်းလို့ရှိရင်ဘုန်းကြီးတို့တခါတလေကြာရင်ဒေါသရဲ့အပြစ်ကိုအဲ့လိုလေးဆင်ခြင်ပေးပေါ့ငါစိတ်တဏ္ဍမှာမေတ္တာစိတ်သာဖြစ်မလာရင်ဟောဒီမေတ္တာစိတ်နေရာမှာဒေါသသာဝင်နေမယ်ဆိုရင်အပြစ်၅မျိုးငါမှာပေါ်လာလိမ့်မယ်မေတ္တာနေရာဒေါသဝင်လာရင်အပြစ်ဘယ်နှမျိုးလဲလူမုံများတယ်ယံများတယ်အပြစ်များတယ်မကောင်းတဲ့ပြစ်သိရတယ်သိပြီးတဲ့နောက်မှလည်းအပင်ငရဲကိုကြားရောက်ပါလေကဲဒါတစ်ချက်လေးဘုန်းကြီးတို့ဒေါသဖြစ်သွားတယ်ပေါ့မေတ္တာပြက်သွားတဲ့ချိန်ခါမျိုးမှာဒီချိန်ဒီခါမျိုးမှာငါမှဒီအပြစ်ဒေါသတွေသိနိုင်ပါလား
ငါသည်ဒေါသနေရာမှာမေတ္တာကိုသာထားနိုင်မည်ဆိုရင်ဒေါသနေရာမှာမေတ္တာစိတ်ကိုသာငါသည်ပွားများနိုင်မည်ဆိုရင်လူချစ်လူခင်များလိမ့်မယ်ညံနေလိမ့်မယ်အပြစ်နေမယ်ကောင်းမွန်စွာနဲ့တည်ဆုံးကွယ်လွန်ရမယ်တည်ပြီးတဲ့နောက်မှာလေကောင်းရာသူကတိကိုရောက်ပါလိမ့်မယ်မကွာဘူးလားအဲ့တော့ဒေါသရဲ့အပြစ်ကိုဆင်ခြင်ပြီးတော့လည်းပဲဘုန်းကြီးတို့ပြိတ္တရေမေတ္တာစိတ်တွေကိုမွေးမြူပါနောက်တစ်ချက်မေတ္တာစိတ်ထားနိုင်ဖို့အတွက်မေတ္တာစိတ်တွေပေါ်ထွက်လာဖို့အတွက်ဆိုလို့ရှိရင်ကံကိုလည်းပဲဆင်ခြင်ကြည်ပါဘုဆင်ခြင်ပဲကံကိုဆင်ခြင်ပဲကံကြိုတရားတွေကိုလှမ်းမြောကဆင်ခြင်လိုက်မယ်ဒီလောကထဲမှာဘုန်းကြီးတို့တုံးတဲ့သူတယောက်နဲ့တယောက်ဆုံညတွေ့ညတယ်ဆိုတာပေါင်းညသိညတယ်ဆိုတာခုမှဆုံညတွေ့ကြတာမဟုတ်ဘူးတန်တရာတခြားဘဝပေါင်းများစွာမှာပေါင်းသင်ဆက်ဆံဆုံတွေ့ပြီးတော့မလာကြဘူးလားလာကြတယ်ဘုရားဟောတဲ့ဇတ်တော်တွေမှာပြန်ကြည့်လိုက်လို့ရှိရင်မြတ်စွာဘုရားရှင်ပါရမီပြည့်စင်ကာလကဲသူတော်ကပါရမီဖြည့်တာဘသူတွေများများတယ်ကြည့်လိုက်လို့ရှိရင်ရှင်အာနန္ဒာတို့ရှင်သာရိပုတ္တရာတို့ရှင်မမောက္ကလန်တို့ရှင်သူရုဏတို့ယသောတရားဒေဝီတို့အပါလာဟုတ်လားပါပါကဲတဘဝတွေဆုံလာလားဘဝပေါင်းများစွာဆုံလာကြလားဘဝပေါင်းများစွာဘဝပေါင်းများစွာဆုံတွေ့လာကြတယ်တပည့်ရှင်ကိုယံပြုတ်တဲ့ဘက်ကဘောနှောက်ရက်တိုက်ခံဘက်ကကြည့်လိုက်လို့ရှိရင်ဒေဝတ္တတို့အပါဟုတ်လားအဘဘဝမှာလည်းပဲသူကဒေဝတာလောင်းအဒေဝတာဖြစ်လာတယ်ပေါ့ဒီဘဝရံပြတဲ့သူကလည်းပဲအရာဘုရားရှင်ဇတ်တော်လေးပေါင်းတဲ့ချိန်ခါမှာသူကတော့ဖြစ်ရှင်ဒေဝတာဖြစ်လာတယ်ဒီလိုပဲဒီကုန်းချုပ်ကောက်ချက်ချလာတာတွေ့ရတော့အဲ့ဒီအခုတွေ့ကြုံနေတဲ့သူတွေသည်တုံးနဲ့တုံးတယောက်နဲ့တယောက်ချင်းချင်းသည်ဘဝပေါင်းများစွာမှာဆုံတွေ့လာကြတယ်အဲ့ဒီဘဝပေါင်းများစွာဆုံတွေ့လာကြတော့တယောက်နဲ့တယောက်ဒီမကင်းနိုင်တဲ့သူတွေဟုတ်ပြီလားမှန်ပါကင်းနိုင်ရဲ့လားမကင်းနိုင်ပါဘူးမကင်းနိုင်ဘူးတယောက်နဲ့တယောက်ကဲဒီဘဝမှာဘာမှသွေးသားမတော်ဆက်ပေမဲ့လို့ဟိုလွန်ခဲ့တဲ့ဘဝတစ်ခုမှာမိဘတော်ခြင်းလဲတော်မယ်ရှင်မျိုးတော်ခြင်းလဲတော်မယ်ညီကောင်မောင်တော်မှချစ်ချင်လဲပဲဖြစ်မယ်ပေါ့ဘုန်းကြီးတို့အမျိုးသမီးမှန်သမျှကိုမိဘအမေပေါ့မဖြစ်ဘူးတဲ့သူမရှိဘူးမျိုးသားမှန်သမျှကိုအဖေမဖြစ်ဘူးတဲ့သူမရှိဘူးတဲ့ဒီလောကမှာခြင်းခြင်းဆက်နွယ်နေကြတယ်ပေါင်းပင်ဆက်ဆံလာခဲ့ရတယ်ကိုဒီချိန်ဒီခါမှာသူနဲ့ကိုနဲ့ဒီနေရာမှာသဘောထားတွေကွယ်လွယ်လို့ညာသူတပွဲဖြစ်နေပေမဲ့လို့သူဒီလွန်ခဲ့တဲ့ဘဝတစ်ခုမှာတည်းကိုရဲ့မိခင်လည်းဖြစ်ခြင်းဖြစ်လိမ့်မယ်ဟာသူကကိုဖခင်လည်းပဲဖြစ်ကောင်းဖြစ်နေလိမ့်မယ်သားမို့လည်းပဲကိုသားကိုသမီးလည်းဖြစ်ဖူးခြင်းဖြစ်ဖူးခဲ့လိမ့်မယ်အဲ့တော့အဆက်အဆက်တွေရှိနေကြတယ်အဆက်ဆက်မကင်းခဲ့ကြတဲ့သူတွေပေါ့ဒီဘဝမှာသာငါတို့ဒီနေ့ရံသုံးသပွဲဖြစ်နေပြီမယ်လို့စိတ်တော်တာတွေ क्वे ပြကစိတ်ဝမ်းတွေ क्वे ပြပြီမယ်လို့နောက်ဘဝနောက်တစ်ချိန်ပြန်လဲဆုံတွေ့တဲ့အချိန်ခါမှာသွေးသားအရင်ခြာတွေလည်းပဲဖြစ်နိုင်သေးတယ်မဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာဖြစ်နိုင်တယ်ဗောဘုန်းကြီးတို့ပြိဿနဲ့ဘုန်းကြီးနဲ့လည်းပဲအရာဝါပေါင်းများစွာအပြုမတော်ခဲ့ဘူးလို့ပြောလို့ရလားမရပါဘူးဗျာအဲနောက်မလဲပဲဒီလူတွေနဲ့တစိမ့်နေပဲဖြစ်နေမယ်လို့တွက်လို့ရလားမရဘူးပြန်ပြီးတော့ဆုံးဖြတ်ကြမယ်အဲ့ဒီအချိန်ကမျိုးမှာကိုဟတာလီသူ့ရဲ့မကောင်းကျိုးသူ့ဒုက္ခရောက်ဖို့ပြုခဲ့တယ်ဆိုလို့ရှိရင်ပြန်သိရရင်ပြန်ပြီးတော့တာလီဒီဖြစ်ရဆုပ်ကိုပြန်ပြီးတော့မြင်ရမယ်တွေ့ရမယ်ကြုံရမယ်သိရမယ်ဆိုလို့ရှိရင်ကိုယင်တဲ့စိတ်ထဲမှာတောင်းနေစရာရှိသေးလားအေးအဲ့ဒါလေးပြန်ဆင်ခြင်းပေါ့ရှင်မျိုးမတော်ဘူးသူမရှိဘူးအလုံးရှင်မျိုးနိစ္စတော်ခဲ့တဲ့သူတွေပဲသူကလည်းပဲသူပြုတဲ့ကံတွေရှိနေတယ်ကိုကလည်းကိုပြုတဲ့ကံတွေရှိနေတယ်ကံအားလျော်စွာလာပြီးတော့တိုက်ဆိုင်ကြုံတွေ့နေကြတယ်ကိုပြန်ဆုံတွေ့နေတယ်ဆိုတာဒီအကြောင်းမဲ့မဟုတ်ပါဘူးကံကြောင့်ဆုံကြတာဘာကြောင့်လဲကံကြောင့်ဆုံကြတာကဲလူဘဝမှာသူတစ်ပါးပြန်လဲဆုံတွေ့နေကြတာဒီကောင်းတဲ့ကံလားမကောင်းတဲ့ကံလားကောင်းတဲ့ကံပါက
ောင်းတဲ့ကံတွေကြောင့်ဆုံးတွေ့နေကြတာဒီကောင်းတဲ့ကံတွေသာပြောင်ပြက်သွားမယ်တဲ့အကုသိုလ်စိတ်တွေသာလှမ်းမိုးနေမယ်မေတ္တာတတ္တိခန်းချောင်းနေမယ်မေတ္တာမိုးတွေသာခန်းချောင်းနေမယ်ဆိုရင်လည်းငါသည်ပြန်လဲဆုံးတွေ့တဲ့အချိန်ခါမှာဆုံးခြင်းကောင်းမှာမဟုတ်ဘူးဟုတ်ပြီလားကတရားနဲ့တရားနဲ့ပြန်ဆုံတွေ့တဲ့အချိန်ခါမှာဆုံရင်းကောင်းဖို့လည်းပဲမလိုဘူးလားမလိုပါဘူးတွေ့ကြတဲ့အချိန်ခါမှာလည်းပဲတွေ့ခြင်းကောင်းဖို့မလိုဘူးလားမလိုပါဘူးအေးဒီတော့ဗတ္တရားထားရမှာလေမေတ္တာတရားတွေကိုစီကိုငှရှိနေရမယ်ဒီသဘောတရားလေးဆင်ခြင်ကြည့်လိုက်လို့ရှိရင်လည်းပဲဘုန်းကြီးတို့တုံးနဲ့တူတရားနဲ့တရားပြောဆိုဆက်ဆံတဲ့နေရာမှာဒေါသတွေအမုန်းတွေအာဃာတတွေဒါတွေအကုန်လုံးပဲပြီးတော့မေတ္တာစိတ်တွေပေါ်လာပါလိမ့်မယ်ယေဆုကြည့်မေတ္တာနဲ့ရှင်မေတ္တာနဲ့ရှင်စိတ်ထားလျင်စိတ်ထားလျင်အစဉ်အောင့်မေ့ဘွယ်အစဉ်အောင့်မေ့ဘွယ်စိတ်ဝမ်းမကွယ်တသွေးတယ်ညီလဲညီညွတ်တယ်မေတ္တာနဲ့ရှင်ပြုပြောလျင်ပြုပြောလျင်အစဉ်အောင့်မေ့ဘွယ်အစဉ်အောင့်မေ့ဘွယ်စိတ်ဝမ်းမကွယ်စိတ်ဝမ်းမကွယ်တသွေးတယ်ညီလဲညီညွတ်တယ်ညီလဲညီညွတ်တယ်မေတ္တာနဲ့ရှင်ပြီးတော့စိတ်ထားကြမယ်ပြုကြမယ်ပြောကြမယ်စိတ်ထားတယ်ဆိုတာကမနောကံစိတ်ထဲမှာမေတ္တာထားတာဘာကံလဲပြုတာပြောတာကကာယကံနဲ့ဝစီကံဟုတ်ပြီလားကဲအခိုက်အတန့်အခုလိုခဏတဖြုန်လေးစုံရတယ်ဗောတဘွားတကာလမှာငါတို့ဒီတဲ့ဆုံးတွေ့နေကြတဲ့ဒုံနဲ့တရားနဲ့ပေါင်းသင်းဆက်ဆံနေရတယ်ဒီချိန်ကမှကာယကံဝစီကံမနောကံနဲ့ကံသုံးပါးလုံးမှာမေတ္တာပါသွားရင်ကောင်းမေပါပါသွားရင်ကောင်းမေတ္တာနဲ့ရှင်ပြီးတော့ပြုပြောမယ်ကြံစီမယ်ဆိုရင်အစင်အောင့်မေ့ဝဲဆရာတော်ဘုရားကြီးပြောသားတဲ့စကားတိတ်လေးနဲ့အစင်မဖြစ်မယ်တဲ့အောင့်မေ့နေတယ်တရိယာနေတယ်တန်းတနေတယ်ဟောဟုတ်ပြီလားကဲဒီပရိသတ်နဲ့ဒီလိုဒီလိုတယောက်နဲ့တယောက်နဲ့ဆုံရတွေ့ကြတယ်ဆိုတာဒီအမြဲတမ်းဆုံတာလားခဏဆုံတာလားခဏစုံရတဲ့ခိုက်တန်လေးမှာကွဲကွာသွားတဲ့နောက်ပိုင်းမှာလည်းပဲတသသနဲ့အောင့်မေ့နေတဲ့သရိယနေတဲ့တန်းတနေတဲ့ဆိုတာတဲ့ဘာတတ်ကြောက်လေမေတ္တာတတ်ကြောက်မေတ္တာနဲ့ရှင်ပြုပြောလျင်အစဉ်အောင့်မေ့ပွဲစိတ်ဝမ်းမကွဲဘာမကွဲလဲစိတ်ဝမ်းမကွဲဘူးတဲ့ညင်ညွတ်မှုတွေမပြတ်ပြားဘူးကြည့်ရဖို့တွေမပြတ်တော့အမြဲတမ်းကိုအောင့်မေ့နေပြီးတော့သူ့ကုံတရေသူ့အကြောင်းအကောင်းသာမြင်နေတယ်ဟောမေတ္တာစရာဒီဘုန်းကြီးတို့ပြောကြဆိုဆိုလို့ရှိရင်အကောင်းမြင်တဲ့ဝါဒတစ်မျိုးပေါ့ဗာမြင်တာအကောင်းမြင်ဝါဒလောကမှာအမြင်နှမျိုးရှိဒီကမ္ဘာလောကကြီးကိုဖျက်ဆီးနေတာကမကောင်းမြင်ဝါဒကမ္ဘာလောကကြီးတာယာစူပြေနေအောင်လို့တာယာဝါပြောစီပင်နေအောင်လို့တိဆောက်ပေးနေတာကအကောင်းမြင်ဝါကဟုတ်ပြီလားမှန်ပါဗျာအကောင်းမြင်နဲ့မကောင်းမြင်အဲ့တော့အကောင်းမြင်ဝါဒနဲ့ရှင်နေဆိုတာဒီမေတ္တာပဲမကောင်းမြင်နေဆိုတာဒီဒေါသပဲဒေါသစိတ်ဖြစ်နေလို့ရှိရင်ဘလောက်ကိုယ်ပေါ်ကောင်းတဲ့သူဖြစ်ဖြစ်အကောင်းမြင်သေးလားမမြင်ပါဘူးခင်ဗျာကိုယ့်ဘဘလောက်စေတနာထားတာကိုကသူ့ဘောမှာဒေါသစိတ်ဖြစ်နေတယ်မကျေနပ်တဲ့စိတ်တွေလွှမ်းမိုးနေတယ်ဆိုလို့ရှိရင်အကောင်းမြင်သေးလားမမြင်ပါဘူးခင်ဗျာအကောင်းမမြင်တာမေတ္တာလားဒေါသလားဒေါသပါခင်ဗျာအကောင်းမြင်တာကမေတ္တာအဲ့တော့မေတ္တာဖြစ်ခြင်းတယ်ဆိုလို့ရှိရင်လွယ်လွယ်လေးပေါ့ဘုန်းကြီးတို့ပြည့်တတ်ရေဘယ်သူကိုမဆိုအကောင်းဘက်ကကြည့်လိုက်စမ်းပါဘယ်ဘက်ကကြည့်ရမှာကောင်းပါပါခင်ဗျာကောင်းတဲ့ဘက်ကကြည့်เนาะကောင်းတဲ့ဘက်ကနေကြည့်လိုက်ကောင်းတာလေးတွေရွေးကြည့်လိုက်တယ်ဆိုလို့ရှိရင်အကောင်းမြင်တယ်ပေါ့
မကောင်းတာပဲရှာကြည့်နေတယ်ဆိုလို့ရှိရင်ဘာမြင်မှာမကောင်းတာပဲမြင်မှာပဲကို့အမြင်ကကိုခွဲခြားတတ်မှတ်ပြီးသားကဲသူကောင်းတာမကောင်းတာတဲ့ကိုကို့အမြင်ကကိုအရေးမကြီးဘူးလားသူကောင်းမကောင်းဆိုတာတဲ့ကိုကို့ကောင်းဖို့လိုတယ်ကို့အမြင်ဘာဖြစ်နေရမလဲကောင်းနေရဟာကို့အမြင်ကကောင်းမကမြင်လိုက်လို့ရှိရင်ဟာ तू ကကောင်းတဲ့သူပဲကိုမူရာကျမ်းတန်းတော်လေးပဲသူအပြောဆိုတွေတိမ်မွေးနူးညံ့တယ်နှုတ်ကချွချွနဲ့ချွချွသားသားပြောတတ်ဆိုတတ်တယ်သားသားရရချင်းချင်းငန်ငန်ပြောတတ်ဆိုတတ်တယ်ဒီလူမဆိုးပါဘူးဘလို့မြင်လိုက်တာကောင်းမြင်လိုက်တာကဲသူကာယကံမကောင်းဘူးမကောင်းတဲ့ကာယကံကိုပဲဘုန်းကြီးတို့ပရိသတ်ကကြည့်ပြီးတော့ဟာဒီလူလုတ်ပုံကတလွဲလုံးနေတာတွေကမဟုတ်တာတွေကြီးပဲလုံးနေတယ်လို့သာမကောင်းတဲ့ဘက်ကကြည့်လိုက်လို့ရှိရင်အကောင်းမြင်သေးလားမြင်ပါဘူးခုကောင်းမြင်တယ်ဆိုလို့ရှိရင်ဘာမြင်ရမှာလဲအကောင်းမြင်အောင်ကြည့်တယ်ကောင်းတာကိုသာရေးချဲ့ပြီးတော့ရှာဖွေနေတာသည်မေတ္တာကောင်းတာကိုသာရွေးကြည့်နေတာသည်မေတ္တာပေါ့ကာယကံမကောင်းရင်လည်းကောင်းတဲ့ဝစီကံကိုကြည့်ပါဝစီကံမကောင်းရင်ကောင်းတဲ့ကာယကံကိုကြည်လိုက်ပါကာယကံဝစီကံနှမျိုးစလုံးမကောင်းဘူးဆိုရင်ဗာကြည့်မယ်ကောင်းတဲ့မနောကံကိုကြည်ပါသူကစိတ်ကောင်းလေးတော့ရှိစိတ်ဓာတ်သဘောထားလေးကမဆိုးဘူးပေါ့ဒါပေမဲ့အပြောဆိုတွေလောက်တာလည်းမကောင်းပြောတာလည်းကျန်းလောက်ကလည်းကျန်းပြောကလည်းကျန်းစိတ်ကျန်းကိုကျန်းနောက်ကျမ်းတဲ့သူပေါ့ဒါမှမဟုတ်သူ့မှာဘာရှိနေတော့ဆိုလို့ရှိရင်စိတ်ကောင်းစေတနာကောင်းလေးရှိနေတယ်အဲ့ဒီစိတ်ကောင်းစေတနာကောင်းလေးကောင်းတဲ့နေရာလေးကိုဘုန်းကြီးတို့ပရိသတ်ကမြင်အောင်ကြည့်လိုက်လို့ရှိရင်မေတ္တာပေါ်လာဖို့မခဲရင်တော့ခဲရင်သေးလားဆိုပါဘူးသူစိတ်ကောင်းရှိတာပဲအဲ့တော့ဒီစိတ်ကောင်းရှိတာလေးပဲရွေးကြည့်မကောင်းတာလေးမကြည့်နဲ့တော့ပေါ့ဒလမမဟုတ်ပဲနဲ့မကောင်းတဲ့ဘက်ကိုသာရွေးချယ်ကကြည်နေမယ်ဆိုရင်မေတ္တာတွေခံချောက်သွားလိမ့်မယ်ဒါတော့လိုအပ်တဲ့မေတ္တာတစ်ကဘာလုံးမှလိုနေတဲ့မေတ္တာပေါ့တစ်ကဘာလုံးမှလည်းပဲဘုန်းကြီးတို့လိုနေတာဒီမေတ္တာပဲအတိကဘာကြီးရုပ်ပိုင်းဆိုင်ရာတွေပြည့်စုံလာတယ်တိုးတက်လာတယ်ရုပ်ပိုင်းဆိုင်ရာစသရန်ရာအကုန်လုံးတိုးတက်လာတော့လေပဲမေတ္တာဘက်ကအားနည်းလာတယ်ပေါ့အရင်ကနိုင်ငံတော်ကြီးတစ်ခုလုံးကြည့်လိုက်မယ်ဆိုရင်လည်းပဲရုပ်ပိုင်းဆိုင်ရာအကုန်လုံးဖွင့်မျိုးပါနဲ့တိုးတက်ပါအိမ်နိုင်အိမ်နိုင်မိသားစုတိုင်းကြည့်လိုက်မယ်ဆိုရင်လည်းပဲစသရာရာရုပ်ပိုင်းဆိုင်ရာဖွင့်မျိုးတိုးတက်မှုတွေမရှိဘူးလားရှိတယ်သုံးဆောင်ပရိဘောဂလူမှုနေထိုင်မှုစနစ်သုံးဆရာတဲ့ခင်မင်းပစ္စည်းအကုန်လုံးတိုးတက်တယ်ဒါပေမဲ့လို့မေတ္တာမက်ကကြန့်ဆင်းသွားရင်ကောင်းတဲ့လောကဖြစ်မလားမကောင်းတဲ့လောကဖြစ်မလားကောင်းတဲ့လောကမကောင်းတဲ့လောကမဖြစ်အောင်ဘာတရားတွေထူထောင်ဖို့လိုလဲမေတ္တာတရားတွေထူထောင်ကြဖို့လိုတယ်မေတ္တာနဲ့ရှင်မေတော်ပြုပြောကြံစည်ကြမယ်ဆိုရင်အမြဲသာဝစဉ်အောင်မေးပွဲဖြစ်နေလိမ့်မယ်တော့စိတ်ဝမ်းနေလေ꽌ပြားမှုတွေမဖြစ်ပေါ်ပါဘူးညှဉ်းညွတ်မှုတွေညလာလိမ့်မယ်တသွေးနဲ့တသားလေးတဲ့တလေတဲ့စီတခကြီးတဲ့သွားတဲ့သူတွေကံဆုံးလို့ဆုံးလာကြတဲ့သူတွေပေါ့ကံကောင်းနေနဲ့ပေါင်းဆုံးလာကြတဲ့သူတွေမှာမေတ္တာနဲ့ရှင်ကပြုပြောကြံစည်ကြမယ်ဆိုရင်ဘာဖြစ်မှာလဲစိတ်ဝမ်းမကွယ်တသွေးတသားတွေကိုညီညွတ်နေကြမယ်ဘာဖြစ်နေကြမယ်ညီညီညွတ်ညွတ်နေကြညတဲ့စိတ်ချမ်းသာကိုယ်ချမ်းသာနေကျင်ကြတယ်ဆိုလို့ရှိရင်ဘုန်းကြီးတို့ပြိဿရေဘာတရားကလိုအပ်ဆုံးလဲမေတ္တာတရားကလိုအပ်ဆုံးပါပဲလို့နှလုံးသွင်းပြီးတော့လိုအပ်နေတဲ့မေတ္တာတရားတွေကိုယ်တဏ္ဍာမှာကိုယ်စိတ်နှလုံးသားထဲမှာမရှိသေးရင်လည်းပဲရှိလာအောင်ပေါ်လာအောင်လို့လေ့ကျင့်ပါမွေးမြူပါပြုထောင်ပါရှင်းပြသားဖြစ်တဲ့မေတ္တာတရားကိုလည်းပဲဒါတက်ကိုပို့ပြီးတော့ကျေပြန့်လာအောင်လို့တိုးတက်လာအောင်ပိုင်းဝပြီးတော့ပြုစုပြုထောင်ပါကောင်းတဲ့စိတ်ဓာတ်
ကောင်းတဲ့ပြုမှုကောင်းတဲ့ပြောဆိုတွေနဲ့ကောင်းမွန်သားရတဲ့ဒီလောကကမ္ဘာကြီးဖြစ်အောင်တည်ဆောင်ပြီးတော့ဒီဘဝမှာလည်းကောင်းနောက်ဘဝမှာလည်းကောင်းတန်တရားတစ်ချက်လုံးမှာအကောင်းတရားတွေကိုသာရနိုင်ကြပါစေလို့ဆုတောင်းပြီးတော့ခွန်ကြီးတို့ဒီကနေ့အလိုအဆုံးအရာဆိုတဲ့တရားတော်ကိုဤကုန်ချုပ်ကြစို့ဗောဓိယပိစယောဟောတုဣဒံနောပုံညမင်္ဂလံပုံညဘာကံသူလဲဘတ်တို့ပမောတံတို့သတိဝကာနောမြတ်သားကြီးပါရမီယဉ်ကျူးသန္တိတုသရစဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံခေါ်ကြတရားဒေသနာမြတ်ဩဝါကိုနာဂမသပြံခေါ်ကြ၍ပွားများကျင့်ကြံဗာမံကျုကောအတုယတိကုသိုလ်ပုံညမင်္ဂလာတိဗောရိယသစ္စာလေးအင်ခတိစဉ်ကိုပြန်ရှင်းစုခုတ္တဘုရင်တံဗောရိညာဤပစ္စယဥပနေတယမိယတပြည့်မုတ်ချညာအကြောင်းကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်သက်မသွေဖြစ်ပါစေတည်းဣဒံပုံညဘာကိစ္စဗုဒ္ဓံခေါ်ကြတရားဒေသနာမြတ်ဩဝါကိုနာဂမသပြံခေါ်ကြ၍ပွားများကျင့်ကြံဗာမံကျုကောအတုယတိကုသိုလ်ပုံညမင်္ဂလာဤဖို့ဘာကကိုလည်းသတ္တဝကကဗာမနေသမြဝိနည်းများစွာသတ္တဝနန္ဒမန္တမြတို့သည်သူလည်းဗန္တုရှင်လန်းကြည်မြေဝါကွာပုံစီရတကဲ့သို့ပြီးတင်းွယ်စိတ်မှထုံးလျက်အိတ်တယုံတေတုလုံးမကျင်သူကိုဗန်ရယူနိုင်ကြပါစေကုန်သတည်းသူလည်းသာကိုစီကိုစီလုံးကြည်ပဲจิตာရှင်ပြောင်းအလုံးများသူရယူကြကုန်ကြည်၍ပမောတန်သူကိုစိတ်နှပြန်လို့စားပြပြကကျွဲမဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါပမောတံဒုလူပြိတ္တမကနာပြိမာဆက်သွေလျက်ထဲနေမြမချင်းလုံးမုတ်ပြသတင်းကပါတုံအောင်သတ္တဟုံမြဲလျံမောက်ပြိလျင်ဝါမြဝတ္တာပတ္တနာအောင်စုခါကပြုလျင်သာဓုသံအောင်နမိတ်ဖြင့်အောင်မိတ်သိသွန်လောင်းနိုင်ကြပါစေကုန်သတည်း